မင်္ဂလာပါကန်တော်ဝင်ပြည်သက်ကြီးကျွန်တော်တို့အခုရောက်ရှိနေတာကတော့နိုင်ငံခြားဘာသာတက္ကသိုလ် YUFF ပဲဖြစ်ပါတယ်ကျွန်တော်တို့ကန်တော်ဝင်အဖွဲ့သားတွေကဒီနေရာကိုဘာလို့ရောက်နေလဲဆိုတာကတော့အရင်ဆုံးကန်တော်ဝင်ဆိုတာဘာလဲဘာလာလောက်တာလဲဆိုတာသိကြသလားဆိုတာမေးကြည့်လိုက်ရအောင်သိရ Facebook မှာအလိုတွေ့ဖြစ်တယ်သိကန်တော်ဝင် New Feed မှာတော့တွေ့ခုတယ်ရှာကြည့်လာဦးမယ်ကျမရင်းနဲ့ပတ်သက်တဲ့အဆောင်ပါတွေကိုရေးရဲဟာတွေရောတွေ့ခုရဲခဏခဏအော်ဒါလာမြင်ဘူးရဲ့solution payment ဆိုတာခေတ်ကကောင်းတာပေါ့နော်ចောင်းသားចောင်းသူတွေအတွက်ဘွဲ့ပြီးရင်ဘွဲ့ရပြီးရင်ပေါ့အထောက်ကူဖြစ်တာပေါ့ fashion payment ဒီလန်နေပါ event လုပ်ပေးတာအရန်ကောင်းတယ်လို့ထင်ပါတယ်ဘာလို့လဲဆိုတော့ညီမလည်းအခုအခက်အခဲတစ်ခုနဲ့ကြုံနေရဆိုတော့လေအခုငိုင်းနေလုံးမဲ့အဲ့ event မှာညီမအတွက်အရင်ကောင်းမွန်တဲ့ solution တစ်ခုပေးနိုင်မယ်လို့ပြောလင်းပါတယ်။ဟုတ်ကဲ့။အခုကျွန်တော်ကတက္ကသိုလ်ကျောင်းသားလည်းဖြစ်တယ်ပေါ့နော်။ဆိုတော့ကျွန်တော်ဒီကျောင်းပြီးရင်ဘာဆက်လုပ်မလဲဆိုရဲဟာနဲ့ပတ်သက်ပြီးကျွန်တော်အမြဲစဉ်းစားရတယ်ဆိုရင်ဒီလို seminar တွေဒီလို event တွေအများကြီးတက်ဖြစ်တယ်ပေါ့။ဆိုတော့အခုကန်တော်ဝင်ကနေပြီးတော့ဒီလို event တွေဖန်တီးပေးရဆိုတော့ဒါကျွန်တော်တို့အဆင်ပြေပါတယ်။ကဲကျောင်းသားလေးတွေကတော့မေးခွန်းတွေကိုဖြေပြီးသွားပါပြီ။ပြည်သက်ကြီးကတော့ဘာလဲဆိုတာသိကျင်နေပြီထင်တယ်။ဘာလဲဆိုတာကတော့ကျမတို့ရဲ့ကျောင်းသားများတမကားကြီးရဲ့ခန္ဓာဝင်မဲ့ခင်ကြီးအနေမှာပူပေါင်းပြီးတော့ February 9ရက်နေ့မှာ LRC ဟောကမမှာဒီ seminar ကြီးလုပ်ပြီးမှာဖြစ်ပါတယ်။ကျောင်းသားတွေရဲ့စိတ်ဓာတ်ကွန်အားတွေမြင့်တင်ပေးဖို့အတွက်ကျောင်းသားတွေဒီ stress တွေ management လို့လောက်အောင်လဲဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ seminar လေးလုပ်ပေးဖို့ရှိပါတယ်။ကျောင်းသားကျောင်းသူအားလုံးဖြစ်ခေါ်ပါတယ်။ Warrior Fella အားလုံးနေဘာပေးကြဖို့လဲဖြစ်ခေါ်ပါတယ်ရှင်။9ရက်နေ့ LRC ဟောမှာပေးကြမယ်နော်။Bye.